ကျွန်တော်တို့ဘဝကိုနေတဲ့နေရာကနေမြင့်တဲ့နေရာကိုသွားဖို့ရန်အတွက်ကျွန်တော်တို့ဘဝတက်တာထဲမှာตา၍ထူးခြားတဲ့လူတယောက်ဖြစ်ဖို့ရန်အတွက်ရွှဲခေါ်သွားနိုင်တဲ့အရာကကျွန်တော်တို့ထင်ထားတာတော့ကြီးမားတဲ့လက်နက်တစ်ခုခုဖြစ်မယ်လို့ထင်ထားတယ်။အဲမိတ်ဆွေသိလားအဲ့ဒါကကျွန်တော်တို့ရဲ့ဒီနှခေါင်းရဲ့အောက်မှာရှိရဲ့နှကန်းဆိုတဲ့အရာပဲဖြစ်တယ်။သင်္ဘောကြီးအကြီးကြီးကိုတက်မဆိုတဲ့အရာလေးတစ်ခုကထိန်းထားတာဖြစ်တယ်။ဒီနေ့ကျွန်တော်တို့ရဲ့ဘဝကိုလည်းကျွန်တော်တို့ရဲ့နှခန်းကထိန်းထားတာဖြစ်တယ်။အဲဒါကျွန်တော်တို့ရဲ့နှခန်းကိုသင်ဟာကောင်းမွန်စွာထိန်းချုပ်နိုင်တယ်ဆိုရင်သင်ရဲ့ဘဝကိုလည်းသင်ဟာကောင်းမွန်စွာထိန်းချုပ်နိုင်မှာဖြစ်တယ်။ဘုရားသခင်ကိုယ်တိုင်ဖန်ဆင်းခြင်းကိုပြုတဲ့အခါမှာသူ့ရဲ့နှုတ်ကနေပြီးတော့အမိန့်ပေးပြီးတော့ဖန်ဆင်းတယ်။အလင်းဖြစ်စေလို့ဘုရားသခင်ပြောတဲ့အခါမှာအလင်းဖြစ်လာတယ်။ဘုရားသခင်ကုန်းဖြစ်စေလို့ပြောတဲ့ခါမှာကုန်းနေရမရှိတဲ့အရာသေးကနေပြီးတော့ပေါ်လာတယ်။သင်ဘဝမှာမရှိတဲ့အရာတွေဖြစ်လာဖို့ရန်အတွက်သင်ဆန္ဒရှိတယ်ဆိုရင်သင်ရဲ့နှုတ်ခမ်းကိုသင်အသုံးပြုရမယ်။ဒါကြောင့်မို့ကျွန်တော်တို့အထင်သေးလို့မရအောင်။ကျွန်တော်တို့ရဲ့နှုတ်ခမ်းကပြောလိုက်တဲ့အရာတွေကိုဘာမှမဖြစ်လာတော့ပါဘူး။ငါဒီလိုပဲပြောကြည့်လိုက်တာပါဆိုရမျိုးလုံးလို့မရဘူးဖြစ်တယ်။ဒီနှုတ်အဖြစ်ကျမတို့ဘဝထဲမှာကောင်းတဲ့အရာတွေရောက်လာအောင်လုပ်လို့ရတယ်လို့မျိုးပဲဒီနှုတ်အဖြစ်ကျမတို့ဘဝသက်တာပျက်စီးစေမယ့်အရာကျမတို့ဘဝသက်တာသာမကောက်ပတ်ဝန်းကျင်ကိုပျက်စီးစေမယ့်အရာတွေလည်းဒီနှုတ်အဖြစ်ဖြစ်လာနိုင်တယ်ကျမတို့နှုတ်ကနေပြောလိုက်တဲ့ချိန်စဲတဲ့စကားတွေကမဖြစ်လာတော့ပါဘူးလို့ကျမတို့မထင်နဲ့ကျမတို့နှုတ်ကနေပြောလိုက်တဲ့အရာတွေကဝိညာဉ်ရနေပယ်ထဲမှာသွားပြီးတော့ effect ဖြစ်စေပြီးတကယ်မြင်ရတဲ့နေပယ်ထဲမှာပြန်လည်ပြီးတော့ပြန်လည်ရိတ်သိမ်းရမယ့်အရာတွေဖြစ်တယ်။နှုတ်ကထွက်တဲ့စကားတွေကိုကျမတို့ထိမ့်သိမ်းရှောင်ရှောက်တက်ဖို့ရန်အတွက်ဖခင်သားသမီးတွေအနေနဲ့ဖခင်ရဲ့နှုတ်ကပတ်တော်ရဲ့ညံ့မာတွေအတိုင်းအသက်ရှင်ဖို့ဆုံးဖြတ်တဲ့သူတွေအနေနဲ့ကိုယ့်ရဲ့နှုတ်ကိုကိုယ်ရှောင်ရှောက်တက်ဖို့ရန်အတွက်လိုအပ်တယ်။အချို့လူတွေကိုယ်မှာပစံဘလောက်ရှိရဲ့ကိုယ်ဘလောက်ထိကြွယ်ဝရဲ့ Facebook ပေါ်တင်နေမကြခင်သူ့အိမ်ရှိကိုဓမြရောက်လာတခိုးရောက်လာဘာကြောင့်မို့လို့လဲသူကဖိတ်ခေါ်လိုက်တာဖြစ်တယ်ကိုယ့်ရဲ့စကားကနေပြီးတော့မလိုအပ်တဲ့ဆိုးကျိုးတွေကိုဖိတ်ခေါ်လိုက်တာဖြစ်တယ်ဒါကြောင့်ကျွန်တော်တို့စကားကိုကျွန်တော်တို့ပြောတဲ့အခါမှာပညာရှိဖို့ရန်အတွက်အရင်အရေးကြီးတယ်တင်းနာမှာတင်းကျိုးလိုလားတဲ့လူတွေပဲရှိရမို့မလိုလားတဲ့လူတွေနတ်ဆိုးဝိညာဉ်ဆိုးတွေ spirit တွေလည်းရှိရဆိုတာမမေ့စေချင်ဘူးလာပြီးတော့ attack လုပ်လို့မရအောင်လို့မလိုအပ်တဲ့စကားတွေကိုမပြောပါနဲ့မိတ်ဆွေကျော်လို့ပြောရင်ငါရရင်သူတွေငါအရင်စိတ်ဆိုးလို့တဲ့မင်းတို့အလုံးအစားမစားနဲ့ဘာဆိုင်လို့လဲသူကသူစိတ်ဆိုးတာနဲ့ကျင်တဲ့လူတွေထမင်းမစားငါအစားမစားလို့ဆိုတော့တော်သေးတယ်အခုအလုံးစစ်တိုက်သွားတယ်စစ်သားတွေအားလုံးကအစားမစားဘူးဆိုဘေးခွန်အားနဲ့တွားပြီးစစ်တိုက်မှာတော့ဟုတ်လားမဟုတ်ဘူးလားမိတ်ဆွေအဲ့ဒီလိုမျိုးပါဇက်ကနေကျိန်လိုက်တာအဲကြောင့်ကျွန်မပြောချင်တယ်တင်းတက်တော့တင်မဲပိုင်နေသူများအတွက်ကိုယ်စလဲလုပ်ပြီးတော့စကားမပြောနဲ့မလို့အဖဲနဲ့သူများကိုယ်စားစကားမပြောနဲ့အဲ့လိုမျိုးသူပြောလိုက်တဲ့အခါဘာဖြစ်သွားလဲသိလားအဲ့လူတွေကကြောက်ပြီးတော့မစားကြအဲ့မဲ့တဏီယာရောက်တော့သူတို့တောက်လျှောက်စစ်ပွဲတွေတိုက်ရတယ်သူတို့ကတဏီယာလေးရောက်ကိုစစ်နိုင်တော့အဲ့ဒီမှာရှိတဲ့တရိတ်ဆန်တွေကိုအရှင်လက်လက်တက်ပြီးတော့အဲ့ဒီကထွက်လာတဲ့အသွေးတွေကိုလူတွေကစားကြဘာဖြစ်လို့လဲဘိုက်အယန်းစားလုံးဘိုက်အယန်းစားလုံးကြည်မဖြစ်တဲ့အရာတွေဖြစ်လာအသွေးကိုစားရဆိုတာဖရာခင်ရှေ့မှာယွန်ရှာပွဲကောင်းတဲ့အမှုဖြစ်တယ်အဲ့လောက်ကြီးဖြစ်သွားစရာအကြောင်းမရှိဘူးအကယ်လို့သာသူကမှန်ကန်တဲ့စကားကိုပဲပြောပြီးမလိုအပ်တဲ့စကားတွေအပူမပြောဘူးဆိုရင်အဲ့မစကားအပူပြောခြင်းကအများကြီးကိုယ်ဘဝတတ်တာအတွက်ရောပတ်ဝန်းကျင်အတွက်ရောအမင်္ဂလာဖြစ်စေတဲ့အရာတွေရှိရဲ့အဲ့မကျမတို့ဘဝကိုတဏှာနေတဏှာရွှေ့ပြောင်းပေးနိုင်လားကျမတို့ရဲ့နှုတ်ခမ်းဖြစ်တယ်ကောင်းတဲ့ဘက်ကိုရွှေ့သွားနိုင်တယ်လို့ဆိုးတဲ့ဘက်ကိုရွှေ့သွားအောင်လေဒီသေးငယ်တဲ့အင်္ဂါလေးကလှုပ်လို့ရတာဖြစ်တယ်အကျိုးအရာတွေကပြောတဲ့နယ်လူတွေကိုပဲပြောရတကယ်သစ္စာရှိတဲ့လူတွေပဲပြောရ daily လာလို့လူမျိုးမပြောရဘူးပညာရှိစွာစကားပြောဖို့အရင်အရေးကြီး daily လာရှိမှရှန်စုံမှသူ့ရဲ့လှုပ်ဝှက်ချက်အားလုံးကိုပေါ်ပြလိုက်တဲ့အခါသူ့ရဲ့အားနည်းချက်ကိုတည်သွားပြီးတော့စပင်ဖြတ်လိုက်တဲ့အခါ
ရှင်ဆုံးမရှိသမျှခွန်အားလုံးညော့သွားအချို့သောအရာတွေကမပြောမှပဲဖရာသခင်ကမပေါ်ပြသေးတာဖရာသခင်ကလျှို့ဝတ်ထားတာအကြောင်းရှိတန်မိုးရှိတဲ့ဘန်နာတွေကိုဝတ်တယ်ရှိမှဖရာမချခိုင်းအချို့သောတန်မိုးရှိတဲ့အရာတွေကိုသူတို့နဲ့မထိုက်တန်တွေမထိမ့်သိမ့်တက်မဲ့သူတွေရှိမှတန်မိုးရှိတဲ့ဇကားတွေကချပြလို့မရဘူးဖြစ်တယ်ဇကားပြောတဲ့ခါမှာထိမ့်ချုပ်ပြီးတော့ပြောပါအာမင်ကျွန်တော်တို့ပြောတဲ့ဇကားကတကယ်လူတွေအတွက်တိဆောက်ပေးစရာပဲဖြစ်ပါစေလူတွေအတွက်တိဆောက်ပေးတဲ့ဇကားမဟုတ်ဘူးဆိုရင်ဖရာသခင်ဇာခရီကိုပြောတယ်လို့ယေရမိကိုပြောတယ်လို့ပဲမပြောနဲ့ဒါဆက်ပိတ်ထားပါဒါမှမဟုတ်တခါတည်းမှာ silence is the best တိတ်တိတ်နေခြင်းကစကားများခြင်းထက်ပိုကောင်းတဲ့အချိန်ရှိတယ်